Mingala Manakima Kamya, Nibio Muliwata Nezalabida, Nyuja Muzi Tanama, Natana Satongune, Sonla Nasasiani, Manakuna Naji Tubiane, Muliwata Dimyago, Dibiava Me Kamya, Tikinimene, Chona Igwe, Nanya Yashigere, Nazon Puja, Myama, Nibioma, Nasanga degree Sassia, Kunasakuni degree Fahrenheit, Chango Myoma, Nasadi degree Sassia, Kunasanga degree Fahrenheit, Mandalay Myoma, နှစ်ဆယ့်ရှစ်ဒီဂရီဆယ်စီယက်၈၂ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်၆နာရီခွဲအချိန်မိုးလေဝသကြိုးမှာဖမ်းယူရရှိတဲ့ပုံအရကပ်လီပင်လယ်ပင်နယ်ပင်ကလာပင်လယ်အော်ရိုမှာတည့်ရက်တင့်အတင်ဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့တပီလုံးမှာတည့်ရက်တင့်အတင်ဖြစ်တော်နေတာကိုတွေ့ရပါတယ်ပင်ကလာပင်လယ်အော်ခြေနေရတော့ကပ်လီပင်လယ်ပင်နယ်ပင်ကလာပင်လယ်အော်ရိုမှာ
မြန်မာကမ္ဘောဒီးယားရှောင်းနယ်ကမ်းလွန်မြေလေးမြို့မှာ၆ဘီမှာ၈ဘီခန့်ရှိနေပါတယ်ဒီကနေ့ညနေအထိခမ်းမန်းကျက်များအနေနဲ့အရောစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကွက်ကြားနေပြည်တော်မှာနေရာကြဲကြဲကချင်ပြည်နယ်စကိုင်းတိုင်းဒေသထပ်ပိုင်းရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းပဲခူးတိုင်းဒေသ
Kayen Binene, Mumbineruma, Nia Nambia, Motecho, Yabi. Kachin Binene, Saganarida Itabainuma, Nia Gwabi, Mojina Mare. Nibione, Nidua Idua, Tiganianeti, Molivada, Chini, Kamajama. Nia Gwaja, Motecho, Yabame. Amizon Bujema, Tonsani degree, Sassi, Kuza degree, Fahrenheit, Shinai Mare. Yangomune, Nidua Idua, Tiganianeti, Molivada, Chini, Kamajama. မိုးတကြိမ်တစ်ကြိမ်တချုံရပါမယ်အမြင့်ဆုံးဘူးကြိမ်မှာ အခုနေပြခဲ့တာကတော့ဒီကနေ့မနက်9:00 ကြိမ်ထုတ်ပြန်တဲ့မိုးလေဝသတရင်များပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ။